Đi quá mình được không đúng đấy nhỉ. Kệ giá trên lông bao vào miệng nó. Quan lẹ ba. Kệ sao biết đào lông bao vào miệng nó. Tu lẹ ba. Đẹp ba nào đây đâu bao vào miệng vậy nó. Ba. Chào. Tri là ba. Nhà đâu? Phố là ba. Ồ, tí vào trên nào, tí thua bao nhiêu nhà đó. Ông mà mày chào vậy. Tí qua bên kia nó. Đi luôn gì chào phải lên thật chân đi bốn là ba cái phiếu ra biển đi vậy là cô còn mà đi ta đi về nó bỏ đi nè bỏ là phô ba là ba I don't know.
Neba. ซี่ดิซี่เนาะพี่เป้ยอะไรไม่ใช่หรอกแล่จี้มันเลยนะไม่คงไม่ใช่หรอกแล่โฟบ้าเจ๊กันเจ้าบ้ามีเป้ว่ะพี่พี่แล่ นี่จะทำอะไรเลยลาฟูบ้าจ่าเลยเล็บบิ้นเล็บบิ้นจ่าโคตรเล็บบ้า นาวิดูนาวิดู เล็บบิดเล็บบิดเนี่ย เล็บบิดจ้า เฮ้ยเฮ้ยยังมีกางงู One four bar One four bar Oh, one more. But that won't mean that, are they? But two more, you don't mean that, but that won't have you on it. Where are you going to be with him? One for bar. Oh, one more. อาฮีอ่ะพี่อยู่เลยอ่ะอาฮีอยู่ทุกข์อะไรนะเสวยจีบุญโอ้ดอกไม้เลยมาแล้วเหรอถึงกูชิมาสิเดี๋ยวกูนั่งรอโอ้วันมาอาฮีอ่ะไปวันมา ชาวเรือไปช่วยต้องช่วยเจ้าดูไปเลยไปเลยจะบล็อกที่มาบล็อกตัวมาแล้วเราเห็นนะเราเห็นนะเราไม่ต้องไม่ดีเลยแค่วันเราอยู่เลยที่พักเราเนี่ยนับวันจะได้ชัวร์ไม่ได้ไม่ได้ โอ้โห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 โ
Chào xe. Ngay ngoài mà. Ngoài mà đúng rồi chưa hãy quên đi à chị mày con đi chơi rồi trang qua mọi việc nó quan trọng mà biết không? Tu cái mà sao biết lồng bao vây biết không? Cú lao quẹt không được đâu. Thank you.
ကဲမကတော့သတိတန်ပါသတိတန်ကိုညမင်းသားကြီးပွဲလွင့်ဦးမလားကုစကိုင်ဘဘကအရင်နေနေပြန်နော်ကိုမတရားရှင်တော့ဒီမှာမဟုတ်ဘူးလားဒီမှာလေအမေဘယ်လိုကလာတာလဲကြောက်ကြောက်ဦးမင်းတို့ညံ့ပုံမှာခုဟုတ်လို့လားမရကတော့ဟုတ်လို့လားမဟုတ်ဘူးအဲ့ဒါမဟုတ်ဘူးလေဘာရေဥစ္စာဟုတ်ပါဟုတ်ပါတိုင်းလဲပါအာဒီမှာလာထားတယ်သဘေထက်ပေါက်ပြန်ပြန်နော်အော်ဟုတ်ကဲ့ခွေရကားစီးလွတ်ပေးလိုက်မယ်လေကဲဖြုတ်ဘူးပိုင်ဟောထွက်သွားရကနော်ဟဲ့ပထမစားပြီးတော့ချောင်းအဲ့ဒါနားလေတာတာယူပါတော့ထိုင်းတက်သွားပြီဗျာနော်တန်ဖို့ပါဘကင်းတာတာယူတို့ထိုင်းတက်လာပြီဗျာနော်ဒီနေ့တက်သွားတယ်ไอ้ซาเบ็ดแทบไปตัวเปลี่ยนเนาะโอเควันเบียร์ไปหลุดไล่มาเนาะอะห่ามาอกลงตัวอกลงสู้เวตัวเลยอ่ะมาได้ดิกูละโกโอ้น่าด่าดูโอ้จูจูปุ๊ดน่าด่าสุดเดียวแท้รู้တော့ทีน่ะเว้ยจนတော့ຢ່າດີເດຈົນເຮົາເລຂໍບໍ່ອູ້ລູກຕາຈິມາເດລູກເລບາລີຊິຫຼ້ານກໍລາແກ່ເຮົາບໍ່ຢູ່ສາປົ່ຖ້າເດລູຈົນສາປົ່ຖ້າເດບໍ່ກູບໍ່ຢູ່ເຈົ້າສາປ່ຽນໄປບໍ່ອູ້မစင်ညာမှာစာပို့ထားတယ်လို့ကိုကိုကြီးကအားရင်စာပြန်ခဲ့ပါဦးလှုပ်ရှိမှပဲလာရင်လည်းဗျာနော်အလုပ်လေးလည်းလုပ်အဲ့ဒါလေးမှအကောင်းပါဗျာလုံးတော့တော့ချတော့ဗျာရှော့ရဲ့နားပြီဟာတနေ့တာနားတပွဲတည်းနားမှာအော်ကဲကိုကြီးပြောပြပါကဲမကတော့11 5ပါဟာဒီပါဘယ်ဘယ်ပြရမလဲလို့ဖိုက်11ပါဖိုက်11ပါအဲအကူကဒီကိုလာမရမယ်တစ်ပြန်လို့ခြိုင်ချပါတယ်ပြောမရဘူးဒီကဘယ်ကြောက်မှာလဲအဲ့ဒါကြောက်မှာလေဗန်5ပါ11 5ပါโอ้โหวีบาเนี่ยครับครับเมียคนละครับ
ကဲထပ်ပေါက်ပြန်ပြီရှင်ကြီးကလေးကိုင်းနဲ့စားပါလည်းမလာလေကဲမကတော့စစ်လေးပါမဒီကောက်ထိုးတွေဒီပေါက်ထားပွဲပြန်နော်သူတင်ရရပြန်ရမှာပေါ့ຢາດີດີໂຫດີແລ້ວເຊບັນເລບັນມາເລບັນມາວີວາຍແບບເນາະမရှိပါဘူးအကဖင်ရှက်မှန်ဝါဒီလေလာကောဝဝဝဝဆက်ရောက်နေတယ်ကဲအမကတော့အဲ့လေးပန်းပါဗျာနော်ကုလားကုံရဲ့ခုံထိုးတွေပြန်မှန်လာပြီဗျာနော်တပည့်တွေနဲ့ပဲအမတ်တွေရှာယူသွားတယ်ဗျာနော်ကဲနောက်ထပ်ဒလုံးဖြတ်ယူသွားတဲ့အတွက်9 11မှာနံပါတ်ပေးဟာတော့တယ်ဗျာနော်ဘာကြီးတို့ကတော့နံပါတ်အသာသီးယူထားတယ်ဗျာကဲမကတော့9 11မှာဘုရားဘုရားအူသွားချောင်မလားဝေးသွားတယ်ဗျာနော်ကဲမကတော့11 9မှာကဲပြဖန်လာတယ်ကုလားကိုဝေးသွားတဲ့တွေ12 9မှာကုလားကိုညံလောသွားတယ်ဗျာနော်60ကုံရဲ့ရှေ့ကနေကိုဖြတ်ဖန်သွားတာဗျာတွဲနိုင်ပါဘယ်လိုလုပ်ရမလဲသူတို့နှစ်ယောက်ကို AB ပြေးလာကျွန်တော်ကျွန်တော်ထားတာပြေးလာဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲမင်းပိုက်တာဆိုင်ဒါထက်ပါတယ်ပြေးလာဘယ်လိုမှသူ့ကိုလေးချက်ပေါက်နေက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 ျက်ပေါက်နေမျက်နှာမထိုးနဲ့ဒူးပိတ်ထိုးလိုက်ဒူးပိတ်ထိုးဒူးပိတ်ထိုးလိုက်ဟုတ်နိုင်ပါဆရာလေးကတော့နည်းလေးအချိန်ကြီးပြန်လုပ်နေတယ်ကျွန်တော်နော်နည်းလက်တွေရောဘာတွေရောစီးတာပေါ်စားလေးချင်းကနေပြန်လုပ်နေတယ်ကျွန်တော်No no no ဝန်ကန်ကောင်းလို့မျက်နှာနာခွဲသွားတယ်ကြည့်နေလို့အာကာနဲ့အဲ့ဒါကာတာကဟိုအဲ့ဒါမကာနဲ့ကျိုးသွားမှဆိုလို့ဒီကိုပြန်သိရတာအာကာနဲ့ကခိုးရပြီးလားဒါတော့တောင်းလဲရတာဒီကောင်ကျိုးနေတာအဲကျိုးတော့ဒါလေးမှန်ကျိုးဖို့ကိုမင်းနဲ့ဝင်နေအပြုတ်ကဲကုလားကွာတော့စိတ်ဆိုးခရိုဒီကန်နေရဗျာနော်ဟုတ်ပြားဟုတ်ပြားငါမကြတဲ့ကုမလို့ငါမပြောငါမပြောဆန်းမလာပါရဘယ်နဲ့မဟုတ်ရင်လို့ဟမ်ပဲ6မှတ်တယ်အခုကြဟမ်ဟောကဲထပ်ပေါက်သွားပြန်ပြီဗျာနော်ခြေပြားလေးထိပါလေဆက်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 ကိုပြစ်သွားပြီဗျာနော်ဟိုမှာတန်းဟုတ်ပါဒီမလေးကနာကြီးအောင်ဆောင်တာလဲဗျာတော့လူချက်တန်းဖြစ်သွားဟုတ်ကဲ့ပါအဲဟာလာအဲ့လာပြန်ပြီလားလို့ကဲဒီကတော့ဝေးသွားတယ်ဗျာအောက်ကနေထွက်သွားတယ်ဗျာနော်
ဟုတ်တယ်မကဲရရရဟဲ့ဒီဘက်တိုင်းသွားပြီကြာပြီတန်းဟုတ်ပါဟုတ်ကဲ့ဒီကမလားဒီကလက်သိမ်းသွေးလားဟဲ့ဘယ်လောက်လဲသိမ်းတယ်ဘယ်လိုပါလဲနေအမေရှိခိုးတာအတိအကျတည်းကကျွန်တော်ကဟိုလေးနေပြီလို့ဟိုတော့တော့ဖြစ်နေတယ်ဟုတ်လားသွားမလားကုသမယ်တော့နေသိမ့်မယ်အာဘယ်လိုအေးပြီးပေးပါလဲဆိုနေဟုတ်တယ်မှာဟမ်ဟုတ်ကြီးရောမို့ပေးလာပေးလာအေးပြီးလာလိပါဘာလို့ပေးတယ်ဟေးပြန်ကုသမယ်ကိုင်းတမ်းပါဂျာချင်းထက်ပေါက်သွားပြန်ပြီနော်ဖမ်းမယ်အချင်းကြတော့ဖမ်းမယ်နဲ့ဟပေးလိုက်တယ်ဗျာနော်ကိုလာကဘုနာတော့အတင်းဖြတ်ပြီးတော့68ရှိရနေပြီးတော့အတင်းဖြတ်ဖိတ်ပြီးဖမ်းတယ်ဗျာနော်ပြောနေရတဲ့အောင်နေ AB နော်ဟေးရမင်းတရားကြီးနဲ့တင်းချမယ်လို့အဲ့တော့မကြောက်တော့ကွာမင်းကငါရှုံးနေရပြီငါပြီးပြီသင်ခံတန်းပွင့်ပါမဲလို့မဲလို့ဟဲ့ဒီကိစ္စကလည်းဘယ်လိုလဲမင်းနေမင်းနေကော်ဖီစနေလေလာဘုန်းတေကြီးတော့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 ကဲထက်ပေါက်သွားတဲ့အတွက် 11 point ပါကျဲဒီပဲမြင်သွားတယ်ဘလောက်ဝင်ခုံတော့လည်းတလုံးကိုဆုတလောက်ပဲဗျာနော်ခံရတယ်ခုံခုံလို့ရတာနဲ့ကိုကြီးနဲ့ဟုတ်တယ်ကိုဆိုးသူကဲ point 11ပါပြန်လာပြန်ထွက်လာတဲ့အတွက်ပွဲသိမ်းသွားပြီကနော်ဘုဘင်းတို့ပွဲပါအချင်းတို့ပွဲပါဘယ်တော့ဘလို့ကြောင်ရမ်းပြီးချက်ကျွန်တော်ပွဲလာကဲကြည့်ရှင်ရဲ့ညီကိုပြန်တော့15မှတ်7မှတ်နဲ့ဘာကြီးနဲ့လေးတော့အနိုင်ရရှိသွားတယ်ဗျာနော်ရှင်ရဲ့ညီကိုတက်မှာဗျာနော်ဘလုံးမဝန္ဒနာဘာကြီးညီကိုရှိတယ်ကျွန်တော်ဝန္ဒနာဖြစ်တဲ့ကိုထက်မှာဗျာနော်မောင်းတို့ဘော်ဒီတို့ဘိုးပေါင်းတို့အင်ရောက်ကစားပြန်ရတာဗျာဒီကုတ်လင့်နေရောတယ်ရီယာနဲ့ဘိုင်ဘာဖုန်းနဲ့ဘက်တွေချပီးလာတယ်ဗျာနော်ကျွန်တော်ကတော့ဘလုံးမဝန္ဒနာပါတဲ့ညီကိုအတွက်လမ်းညွှန်ပေးတယ်ဗျာနော်ကဲကြည့်ရှင်ရဲ့ညီကိုအားလုံးပြည်ပါနဲ့နောက်ထပ်သက်ပွဲတွေရှင်နေလိုက်ပြန်ပြတ်လာအောင်ပဲဗျာနော်အဲ့ဖေဖေလေးတို့